ဒီကိုကိုစောင့်ရှောက်ထိတ်သိမ်းပြီးတော့ရှောင်းလမ်းရမှာဖြစ်ပါတယ်။အဲ့ဒီကိုရှောင်းလမ်းတဲ့အခါမှာလည်းပဲတမန်တကြီးတမန်တမန်ကြီးလို့ခေါ်ရဲ။မတော်ကိုဒီချင်းမှုတွေနဲ့ကြိုးစားရှောင်းလမ်းဖို့တမန်ဝါယမပြဆက်လိုက်တဲ့အခါမှာမိမိတို့လိုလားတဲ့လောကီအကျိုးရောလောကုတ္တရာအကျိုးတွေပါရရှိခံစားနိုင်မှာပဲဖြစ်ပါတယ်။အကြံတတ္တဝါတိုင်းတတ္တဝါတိုင်းလူသားတိုင်းလူသားတိုင်းမှာဓမ္မစက္ကမဓမ္မစက္ကမဟောတနာတုတ်တံဒေသနာတော်မြတ်ကြီးလားဒေသနာတော်မြတ်ကြီးလားရှင်းစင်တို့ကိုရှင်းတော်ပြီးတော့ကြိုးစားပွားများအထောက်ဖို့လိုအပ်ပါတယ်။အကြံတပြေတော်တို့ဆရာလေးတွေလည်းပဲမိမိတို့လိုလားတဲ့ဆရာဝတ်ချုပ်လေးကိုရရှိဖို့ခံစားဖို့အတွက်ရောမဉ္ဇဉ်ပုံဉ္ဇဉ်ကိုရရှိပြီးတော့သစ္စာလေးပါးကိုသိနိုင်ဖို့အတွက်ရောမဂ္ဂင်၈ပါးလမ်းစဉ်နဲ့လမ်းမှန်ရွေးဖို့လမ်းမပြောင်းအောင်ကာယကံဝစီကံကိုစောင့်ထိန်ဖို့မဖြစ်မနေကြိုးစားပြီးတော့ရှောင်လမ်းကြဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုလည်းပဲဓမ္မစင်္ချာသင်္ကာရောကြီးကိုရွတ်ဖတ်ပူဇော်ရင်းနဲ့အလုံးသွင်းစင်ကြေဖို့ဖြစ်ပါတယ်ဗျာအခုချိန်မှဆိုင်ပြီးဓမ္မစင်္ချာသင်္ကာရောကြီးကိုရွတ်ဖတ်ပူဇော်တော်ကြောင်းဗျာနမောNow.
Tidak.